ဂျိုကာနဲ့ချက်ဖဆိုတာလူပြိုပေါက်ကလေးကပြိုင်ဘက်ဗျဟေးကောင်လူမစကားပြောတာအိတ်ထောင်ညတူဘဝမင်းနဲ့တော့မနှိပ်ပေါင်းဟာဂျိုကြီးဒါအကုန်ဝဲလားပတ်စံဆိုအိတ်မဆန်လို့ငါပုံဝဲထားတာဒီလိုနဲ့အိမ်တောင်ကြမိမကိုစီရတော့လဲဟေးဘေးအိမ်ကငါတဘာတွေလုံနေတော့ကွာမိမပိုးကျိုးအောင်ငါလက်ထူးရခေါင်းရမင်းရောငါထက်တာအောင်ဘာတွေကြိတ်ကြံနေလဲဟေးငါအနှိုက်ခံနေတယ်ငါချင်းရှိမလားမရချင်းရှိမလားဟဲ့ဒါငါစပါးကင်းပြင်လားငါပြောင်းအဖူးကောင်းပေါက်ကိုကြည့်အဲ့မှာတွေ့ဒူးကောင်းလောက်ကိုရှိငါစပါးရွှေမလို့မင်းမိမတော့တရေထွက်ငါပြောင်းမှုကိုမင်းမိမနဲ့ဟာကွာရွှေမှတ်နေအောင်မင်းသုံးတဲ့မြေဩတာကဘာတော့မင်းစပါးကင်းရောရွှေလုံးဝင်းအောင်ဘာသုံးတာတော့ကောင်းမတီးဆုံးဟာငါလည်းကောင်းမတီးဆုံးဟာတို့ညောင်လုံးသုံးတာကောင်းမတီးဆုံးဟာရင်းရည်တီးနေမြေသုံးလိုက်တာကောင်းမတီးဆုံးမြေဩတာအနာဂတ်တွေကောင်းမနေအောင်